ငါကျင်းဝါလုံးပဲမင်္ဂလာပါ။ Animus Anime ကနေတင်ပြစုလိုက်ပါရတယ်။တော်ရည်ရတဲ့စပယ်မန့် Anime ကတော့ Win Breaker ရဲ့ Episode 1ပဲဖြစ်ပါရတယ်။ဇလိုင်းရဲ့အစမှာတော့ Sakura Hakura ဆိုတဲ့ဂျောင်းသားကိုအဘဲကတကယ်ပြဿနာកောင်ပဲ။အဲ့ကောင် ਨੇ ဝင်းနီဇန်။ဟာပတ်ဆိုင်ပြောက်သွားတာအဲ့ကောင်ရဲ့ချက်ပဲနေမှာပေါ့။ကြည်ပါလားသူ့ရဲ့မျိုးလုံးတွေကဖုတ်ကောင်လိုပဲဂျုံဆရာကောင်းလိုက်တာ။သူ့ကိုဝမ်းပလင်းနေခဲ့ကြတယ်။ Sakura နိုးလာတော့အိမ်မက်ဆောင်ထောသထွက်နေလို့မြူရဲကလမ်းလျှောက်ထွက်လာခဲ့အကငါကြိုက်တဲ့အရာကတန်မာတာ။အားနေတဲ့ကောင်တွေဆိုရင်စိတ်မဝင်စားဘူး။မြူရဲလမ်းကြားတစ်ခုမှာတော့ဟဲ့ဖယ်ဆမ်းလို့ပြောနေတယ်နော်။ အဲ့လိုမပြောပါနဲ့ချစ်လေးရကိုကြီးတို့ကကုညီပေးမလို့ပါနင်တို့ရဲ့မျက်နှာကိုဒီဦးနဲ့ပေါက်ချင်ပေးမယ်နှစ်မျိုးလုံးမလုပ်တာငါလဲအဲ့လိုအချိန်ပန်းလေးနဲ့တွစ်ချင်နေတာကွာအားနေနေတာတောင်မှတမာတယ်လို့ထင်နေတဲ့ကောင်တွေပဲနေကင်းကြောင့်တော့ပေါက်ပြက်တွေမလုပ်ပါနဲ့လားဟမ်ဘာတူလဲဟာငါကအာယံလာနောက်မနေနဲ့စကူရာလဲထိုးချက်ကိုရှောင်းလိုက်ပြီးအကောင်လုံးကိုရှယ်တီးပေးလိုက်ကာဒီလိုပုံစံနဲ့ဇိုးလို့ချင်နေတာလားကွာငါ့ရဲ့မျက်နှာနဲ့နာမည်ကိုသိချမှတ်ထားစမ်းစောက်ပွားတွေငါ့ကိုရှောင်းပြီးတမာတယ်ကောင်တွေပဲရှောင်းလို့ရအောင်ပေါ့ကွာငါကဖုန်နဲ့ထထန်းကြောင့်ကစကူရာဟကူရာပဲပြန်ပို့လို့တော့စော်လေးကဟဲ့နေဦး ကျေးဇူးပါဟမ်ငါကောပြောနေတာလားဒီနေရာမှာနင်ကလွယ်ပြီးဘာလို့ရှိလို့လဲငါ့ကိုကြဲတာမဟုတ်ဘူးနော်စောနလားကောင်นี่ကိုအမြင်ကလို့ဆော်လိုက်တာဒါနဲ့နင်ဘိတ်မဆပါဘူးလားဟမ်မဆပါဘူးဆော်လေးလေသူ့ရဲ့ဆိုင်ကိုခေါ်သွားပြီးကြက်ဥထမင်းကြော်နဲ့အဲခန့်လိုက်တယ်နင်ကအခုမှဒီမျိုးကိုပြောင်းလာတာမလားအရင်ကမမြင်ဘူးဘူးငါကလူစိမ်းလိုဖြစ်နေတာလားမဟုတ်ပါဘူးမကြတဲ့ခင်ကပဲဒီမျိုးမှာလူစုကိုင်းနေတောင်းကြမ်းလာပြီးနေရာတိုင်းမှာရှံပွဲနေဖြစ်လာလို့မျိုးကမလုံခြုံတော့ဘူးလေတပတ်လူတွေတောင်မှဒီမျိုးကိုလာပြီးကြောက်နေကြတာငါလည်းတခြားမျိုးကနေပြောင်းလာတာလေ အန္နမေကတာချီပနာကုတူဟာတွေ့ရတာဝမ်းသာပါတယ်။ဒီစော်ကြီးကဘာလို့ဒီလောက်တောင်ဖော်ရွေနေရတာလဲ။ပုံမှန်ဆိုရင်လူတိုင်းကငါ့ကိုမုန်းနေကြတာလေ။သူရှိ့မှတယ်။လူငယ်ယောက်ကိုဂျုံထားတာကိုဟဲ့၊နင်ကမဆောက်ဘူးလား။ဗာလေ၊မကြိုက်လို့လား။ sorry နော်အခုစားလိုက်ပါမယ်။ဝါး၊ကောင်းလိုက်တာ။ဒီဆိုင်ကပတ်စယ်ထုတ်လို့ရလား။မရဘူး။ဟမ်။မရဘူးလား။ဒါနဲ့နေရက်စပင်ကတချမ်းနဲ့အအောင်ပြောင်းနေတယ်နော်။ညလုံးကရောညက်ကပ်မှန်တတ်ထားလား။ဘာလို့လဲ။မိုက်လိုက်တာကြောင်လေးလိုပဲနော်။ရက်ဆန်းငါနဲ့ချချင်နေတာလား။နင်ကိုကြံစားတာမဟုတ်ဘူးလေ။နင်ကထူးဆန်းတာပဲ။ လူတွေကငါကုံမြင်ရင်ပလိနေကြတာပဲရံပွဲတစ်ခုမှအသွင်ပြင်ကအရေးမကြီးဘူးလေအဲနာကြောင့်ပဲဖူနေထက်တဲ့အကြောင်းကိုရောက်လာခဲ့တာအစင့်ကတော့နောက်ဆုံးယင်ဖြစ်တဲ့နေရာမှာတော့ထိတ်ဆုံးပဲအဲကြောင့်မှတစ်ချက်မှားတာနဲ့လစ်ပြီးနေ့တိုင်းဘသူအထိတ်ဆုံးရောက်မယ်လို့ဆိုတာကိုဆုံးဖြတ်တဲ့တိုက်ပွဲတွေနေဖြစ်နေတာလေကြောက်ပက်ရတောင်မှရံပွဲတွေကရှိနေတော့မဲငါကအလုပ်နေရာမျိုးမှာဘယင်ဖြစ်ချင်တာတိုက်ခိုက်တာပဲတိတဲ့ငါအတွက်တော်ရှင်ဖြစ်တဲ့နေရာမှာနံပါတ်၁ဆိုတာကအကောင်းဆုံးပဲလေအစိုးဆုံးနေထဲကအစိုးဆုံးကိုဆုံးဖြတ်တဲ့တိုက်ပွဲပေါ့ငါနဲ့လုံးဝခွက်တိပဲအော်အဲနာကြောင့်မို့လို့မနေ့ပြန်တောင်းတရမှာကိုစိတ်လူရှာပြီးကြောက်မှုဆုံးကိုထားတာကို မဟုတ်ဘူးဝစီမရှိလို့ဟဟုတ်လားတောင်းတရက်ကိုတော်တော်ညှောလင့်ထားတာနေမယ်အဲ့မှာအဖိုးကြီးလဲစားကောင်းလိုက်တာကုတူဟာပဆက်ကသပွဲပေါ်မှာနော်အဖိုးကြီးခမရဟာဈံခဲရတယ်တော်သေးတာပေါ့ငါလည်းမေ့တက်လိုက်တာစကူတာလဲအပြင်ကိုပြန်ထွက်လာတော့ကုတူဟာပေးလိုက်တဲ့ကန်ဒီလေးကိုထုတ်ကြည့်လိုက်တာဒါလေးကိုယူသွားဆော်နာကအဖိုးကလက်ဆောင်ပေးလိုက်တာ။ကုညီပေးလို့ကျေးဇူးပဲတဲ့ဟမ်ချက်သွားတာလားတော့စမ်းပါနင်းနေမျိုးကနေကတော်တော်ထူးဆန်းတာပဲဒီလိုပုံစံနဲ့កောင်မျိုးနောက်ပြီးဒီမျိုးရဲ့လူမကြောင့်သားဝတ်ဆောင်ကိုလည်းဝတ်ထားသေးတယ်အဲ့လိုလိုမျိုးကိုကျေးဇူးတင်နေတဲ့လား အချင်းကတော့ကပ္ပတ်ဆိုင်ချာလို့ပြန်ပေးရတာ။မင်းကိုလာလာလို့ဆိုပြီးပြောခံခဲ့ရတာ။နင်ကဖိုရင်းထထချောင်းကိုရွှေလိုက်တာမှတ်သွားတယ်။ဒါပေမဲ့နင်းရဲ့ပုံစံနဲ့ဖိုရင်းရဲ့ထိတ်ဆုံးကိုမရောက်နိုင်ဘူး။အခုပုံစံနဲ့ဆိုရင်ထိတ်ဆုံးမပြောနဲ့။အောက်ကလူတွေကိုတော့မနိုင်ဘူး။သိဆန်းငါဘလောက်ချန်လဲဆိုတာကိုနင်သိလို့လား။နင်ကတံမယင်တော့ဖိုရင်းရဲ့ထိတ်ဆုံးနေရာကိုမရောက်နိုင်ဘူး။ဘာလို့လဲဆိုရင်နင်ကတယောက်တည်းမိုးလို့ပဲ။ငါကသူများကိုပြီခိုးရလာအောင်လို့အားနေမနေဘူး။တခါလာဖိုရင်းကလူတွေနဲ့တွေ့ကြည့်လိုက်ရင်နင်နားလည်လာလိမ့်မယ်။စကူရာလည်းခူတိုဟာပြောခဲ့တဲ့စကားတွေကိုပြန်တွေးနေခဲ့တယ်။ တော့တဲ့မျိုးတွေမှာတော့လူမိုက်ဖွဲ့ကမျိုးတဲ့ခါဆိုင်ခိုင်းတွေကိုဖျက်ဆီးပြီးလက်လျှောက်လာတဲ့စကူနာနဲ့စုံသွားခဲ့ကဘသူများလဲလို့ပြန်စုံချပြီပေါ့ဖူရင်းကတော့လေလူချင်းအောင်ဆောင်နေတာလားကွာမင်းပဲမင်းရဲ့ရှုံးတဲ့နာမည်ကိုမှထားဆန်းဆိုအခုတော့ငါ့ကိုယ်တော်မေ့နေပြီလားအမေမြက်ကမှန်တဲ့စပင်တူတွေဘာလဲကော့စ်ပလေယာလားဟမ်နေပါဦးမင်းဟာတွေကအစ်စ်တွေပဲဒီဘဲကကြောင်လိုပဲကွာငါလူချင်းနာဓာမျိုးဆဆန်တာပဲလူတိုင်းကငါ့ကိုကြောက်နေရမယ်ဒါတွေကိုစကူမဆိုင်တော့ဘူးမက်ဆီရှိကလူကိုအနိုင်ယူမှအဲ့လူထက်တာတယ်လို့အမြဲတွေးနေခဲ့တာ မင်းတို့လူရွေးမသွားပြီကောင်းကြီးဘော့စ်ကိုထုတ်ခံလိုက်ရရင်ရင်ခံနေမယ့်အဖက်ဆိုတာမရှိဘူးလေဒီအတိုင်းဆိုရင်ဖူရင်းနေနဲ့စစ်ဖြစ်မလာပဲစိတ်မရှိလို့ဆောက်ကူရလဲတစ်ချက်တီးပေးလိုက်ကလူလီကိုရှောက်နေတာငါမဟုတ်ဘူးငါရဲ့ပုံစံကမင်းတို့ကိုပါထိခိုက်နိုင်လို့လေငါကိုလာရှုတ်ရင်ရှက်တီးခံရမယ်ဒူမိုက်ဘက်ကိုဝန်တီးပေးလိုက်တယ် ရန်ချာလိုခုတူဟာလဲထွက်ကြည့်တော့အဖမ်းခံလိုက်ရကဟဲ့အောင်ရက်လိုက်စမ်းမင်းတို့ဖိုရင်းတွေကမျိုးတွေကလူတွေကိုကြည့်ရင်ဘမပြတ်မလောက်ကြဘူးဆိုပြီးကန်လို့မှောက်သွားပြီးဒါတော့ရှူလာပါလားကွာရန်ဖြစ်ရင်လေဂျိုတာဆန်းပါကွာနောက်ကနေဝင်တိုက်လို့ရှယ်ချွေးပေးလိုက်တယ်ကျန်တဲ့လူတွေလဲဆက်ကူတော့ကိုဝိုင်းတိကြကလက်ခွံလူများတော့လှုပ်လှုပ်တော့မရတော့ဘူးငါကဘာလို့သူ့ကိုကောက်ကွယ်နေရတာလဲလူတွေကိုကူညီတိုင်းကောင်းတာဖြစ်လာမှာမဟုတ်တာဂျိုတရရဲ့အလက်ဝင်တိုက်လိုက်လို့ခြေထောက်ကိုထိသွားခဲ့ပြီးတော့ကိုရှောင်းလိုက်ရင်နဲ့ဆက်ကူရာတို့လဲဂျောင်းမိတ်သွားခဲ့တယ်ထိုက်ရိုက်ခံလိုက်ရတော့လူတယောက်ကကပေးလိုက်ကဖရက်ရှာလေးလား ဒီမှာရှိရင်လိုတော်သေးတာပေါ့ဟမ်ဖူရင်ချောင်းကဝှစ်ဆုံးပဲဟဲ့နင်တို့ခရောက်နေတာကိုပြန်မပြောနဲ့ဘဲစီလက်တုပ်ကိုဖဲ့ပြီးကြွေးလိုက်တယ်ဖူရင်ချောင်းသားသုံးယောက်ကထထောက်လာခဲ့ပြီဒီမျိုးမှာစောက်ပေါ်လာမလို့နဲ့ထင်ထားတာထထောင်လူနေနေတာပဲဒီကောင်တွေလောက်တော့ငါတို့မြှောက်နေစုံလုံးတော့ပြီးဘာလဲဟဖူရင်ချောင်းသားတွေကငါ့ကိုကောက်꿰နေတာလားဘာကိုကြောက်နေတာလဲကွာလူလေးလေးယောက်ပဲရှိတာတောချကြဆန်မဆူမိုထိုခါချီယနာကိတာဒီကောင်တွေကိုရှက်တိကြမယ် ရုတ်တရက်စာကူရာကိုဝင်ထိုးတာကြောင့်ကဲပိလိုက်ကဒံရာနဲ့ဆိုရင်နောက်ကိုဆုတ်နေငါ့ကိုမိတ်လာမပေးနဲ့နေနေစမ်းဆောက်ရှူနောက်တစ်ခါဆိုရင်မကဲဘူးမျိုးရဲကလူတွေလေဖူရင်ချောင်းသားတွေကိုအပိနေကြတယ်။ဘာတွေဖြစ်နေတာလဲဟ။ဒီမြေမှာလူမိုက်ခိုင်းနေတောင်းကျမ်းလုံးလို့မျိုးကဖိမကင်းဘူးလို့ပြောခဲ့တယ်မလား။ဇွန်ခဲနေနေကဆာပြီးအခုလိုဖြစ်လာတာလေ။ပြောင်းလဲပိလိုက်တာကတော့ဖူရင်ထထန်းချောင်းကချောင်းသားတွေပဲ။သူတို့ကမျိုးဝင်ဝါမှာတိပိစာကတ်ထားခဲ့တယ်။အခုကဆာပြီးမျိုးကန်တွေကိုထိခိုက်အောင်လုပ်ရင်ရုတ်တဲ့သူကိုအပြက်ရှင်းမယ်တဲ့။အရင်ကနေကဖူရင်ထထန်းချောင်းမှာနာမည်ဟောင်းရှိတယ်။အဲ့နာမည်ကိုမျိုးကန်တွေကပေးထားတာလေ။ မျိုးကကောက်ကွဲပြေဖို့ကြံဖြစ်ပြတဲ့သူတို့ကိုဒီမျိုးရဲ့အတိုင်းဘူဖူရင်းဝင်းပိတ်ကလိုခေါ်ကြတာလေအစကတော့အထင်သေးတာခံရပြိမဲ့အခုတော့အလုံးကချစ်ခင်နေကြပြီသူတို့ကိုလူအပ်တဲ့လူတွေလည်းရှိနေကြပြီလေဘာလဲကွာအဲ့ဒါကဟီးရိုးရေလို့လားရှင်ဖြစ်တာကိုလည်းမကြောက်ကြဘဲနဲ့လက်ခံနေကြတာဘဲကောင်းလေမင်းလဲတော်တယ်တောက်ခန့်နိုင်ခဲ့တာဘဲကွာစရောမထီထားရဲမလားစိတ်ထည့်ပြိမဲ့မလုံးနဲ့စကူရာနင်ကတယောက်တည်းလို့ပြောခဲ့တယ်မလားဒါပေမဲ့နင်းစိတ်ကတယောက်တည်းမဖြစ်ချင်မလားငါသိတယ်မျိုးကလူတွေလည်းနင့်ကိုလူအပ်တယ်လေဘာတွေပြောနေတာလဲငါကဘယ်တိုင်းမှမပတ်သက်ချင်ဘူးဟာ တာဆိုရင်အဖိုးကျံခဲတဲ့ပစ္စည်းကိုဘာလို <laughs> ့ယူလာပြတာလဲ။နောက်ပြီးငါ့ကိုလည်းကဲတင်ပေးခဲ့တာပဲ။ဒါကတခြားသူတွေကိုရှုံးပေးတာမဟုတ်ဘူး။အနည်းဆုံးတော့နှိမ့်ပါမှာငါရှိတယ်။အဲ့ဒါကြောင့်နေလဲငါတို့ဘက်ကိုကြီးတဲ့နေ။အဲ့လိုဆိုရင်နှိမ့်လူချင်တာတွေတခြားပေါက်ပြက်လာလိမ့်မယ်။ယုတိယစကူရာကခုံကျော်လိုက်ပြီးလူမိုက်တွေကရှီရိုဖြစ်သွားပြီလား။ရန်ပွဲကိုနိုင်အောင်တော့ငါလည်းချက်တတ်တယ်။လူပိုင်းဘော့စ်ကိုရှက်ကျွေးလိုက်တယ်။ဒီစလန်ကတော့ ပြန်ဖြစ်တာပဲတိတဲ့ကောင်းလေးကနေမြို့ရဲ့ဟီရိုတျောက်ဖြစ်လာတဲ့ဇလံလေးပဲဖြစ်ပါရတယ်။အစုံနှိချင်းစုပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါရတယ်။